မင်္ဂလာပါခင်ဗျာ Radio NUG ရဲ့ညပိုင်းပြည်တွင်းသတင်းများကိုဖတ်ကြားတင်ပြပေးပါတော့မယ်ကျွန်တော်ຫນွေဦးမိုးပါအကျန်းဖတ်စစ်အုပ်စုရဲ့အထူးအရောင်ရွေးကောက်ပွဲဟာဖြတ်သိမ်းပြည့်ပြည့်ပြီးဖြစ်သော2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ပြန်လည်ခေါင်းတိုးဝင်စေသည့်အခင်းအကျင်းဖြစ်တယ်လို့ဆိုတဲ့သတင်းကိုတင်ပြသွားပါမယ်ဧပြီ3ရက်နေ့တွင်အမျိုးသားညီညွတ်ရေးအတိုင်းအခံကောင်စီနှင့်အမျိုးသားညီညွတ်ရေးအစိုးရတရားမဝင်ရွေးကောက်ပွဲစန့်ကျင်ရေးပူပေါင်းလုပ်ငန်းကော်မတီကအခုလိုပူတွဲထုတ်ပြန်ဖော်ပြပါတယ်အကျန်းဖတ်စစ်အုပ်စုရေးပြက်ပြဲပြီးဖြစ်သောရွေးကောက်ပွဲဥပဒေနှစ်တန်းတွင်စစ်မှန်၍စီကံပြေဝသောပါတီစုံဒီမိုကရေစီစနစ်ကိုလက်ခံကျင့်သုံးသောနိုင်ငံရေးပါတီများဖွဲ့စည်းနိုင်ရန်ဟုသုံးနှုန်းထားသောကြောင့်တိုင်းသားပြည်သူလူထုတရက်လုံးမျှော်မှန်းထားသည့် Federal Democracy ရည်မှန်းချက်ပန်းနိုင်ကိုငင်းပယ်ထားခြင်းဖြစ်ပါတယ်လို့ဆိုထားပါတယ်မှတ်ပုံတင်သောပါတီများတင်သွင်းရမည့်ဝန်ခံချက်ကတွင်လေပြည်တော်စုသမ္မတမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေကိုလေးစားလိုက်နာရေးဟူသည့်အချက်ပါဝင်သောကြောင့်ဖြတ်သိမ်းပြက်ပြဲပြီးဖြစ်သော2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ပြန်လည်ခေါင်းတိုးဝင်စေသည့်အခင်းကျင်းဖြစ်သည့်ကိုလည်းသတိပြုကြရန်လိုအပ်ပါတယ်လို့ဖော်ပြပါတယ်။နိုင်ငံရေးပါတီများအနေဖြင့်မြန်မာနိုင်ငံ၏အနှစ်80ကျော်ခဲ့ပြီဖြစ်သောနိုင်ငံရေးပြဿနာကိုအပြီးတိုင်ဖြေရှင်းရန်အတွက်စိတ်ပိုင်းဖြတ်ပြီးဖြစ်သည့်မြန်မာနိုင်ငံတစ်ဝန်းလုံးရှိပြည်သူလူထုတရက်လုံးနဲ့မိမိတို့ဒေသအတွင်းရှိတိုင်းသားပြည်သူများ၏သဘောထားဆန္ဒတို့ကိုအခြေခံ၍တရားမဝင်အထူးအရောင်ရွေးကောက်ပွဲတွင်ပူးပေါင်းပါဝင်ခြင်းမပြုလုပ်ကြပါရန်အလေးအနက်တတိပေးတိုက်တွန်းအပ်ပါတယ်လို့ဆိုထားပါတယ်။ဒါအပြင်အကျန်းဖတ်စစ်အုပ်စုကဖွဲ့စည်းသောတရားမဝင်အဖွဲ့အစည်းဖြစ်သည့်ရွေးကောက်ပွဲကော်မရှင်ထံတွင်မှတ်ပုံမတင်ဘဲအကျန်းဖတ်စစ်အုပ်စုကျင်းပပြုလုပ်ရန်စ조사နေသည့်တရားမဝင်အထူးအရောင်ရွေးကောက်ပွဲအားလက်မခံမပူပေါင်းကြောင်းကိုစိန်ခေါ်မှုများအခက်အခဲများစွာရှိနေသည့်ကြားမှပင်ပြည်သူစံနာနှင့်အညီဆုံးဖြတ်ကြေညာခဲ့ကြသည့်နိုင်ငံရေးပါတီများအားလုံး၏ယက်တီချက်နှင့်သဘောထားများကိုလေးစားဂုဏ်ယူစွာဖြင့်အသိမှတ်ပြုမှတ်တမ်းတင်အပ်ပါတယ်လို့ဆိုထားပါတယ်ခင်ဗျာ။ဆက်လက်ပြီးချင်းပြည်နယ်ထန်တလန်မြို့ခွာဖိုကျေးရွာကိုစစ်ကောင်စီတပ်ကလေကြောင်းတက်ခတ်မှုဖြစ်စဉ်ဟာချင်းလူမျိုးများကိုလူမျိုးတုံးအောင်တတ်ဖြတ်ခြင်းဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးဒေါက်တာဆဆာပြောကြားဆိုတဲ့သတင်းကိုတင်ပြသွားပါမယ်။ဧပြီလအတွင်းကျင်းပတဲ့ခွာဖိုကျေးရွာနဲ့ပတ်သက်တဲ့အခမ်းအနားတစ်ခုမှာအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဒေါက်တာဆဆာကအခုလိုပြောကြားခဲ့ပါတယ်။ရည်ရွယ်ချက်ရှိရှိနဲ့လူမျိုးတုံးအောင်တိုက်ခိုက်လာပါတယ်။ကျွန်တော်တို့ချင်းပြည်သူလူထုအားလုံးကလည်းဒါကိုနားလည်ဖို့လိုပါတယ်။ဒီကျေးရွာဟာတော်လည်ရေးတပ်ဖွဲ့များ CDF တွေလုံးဝမရှိတဲ့ကျေးရွာဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီမှဒီခွာဖိုကျေးရွာကိုရည်ရွယ်ချက်ရှိရှိတိုက်ခတ်ခြင်းဟာစစ်ရာဇဝတ်မှုဖြစ်တယ်လို့ချင်းလူမျိုးများကိုလူမျိုးတုံးအောင်တပ်ဖြတ်ခြင်း調査ခြင်းဖြစ်တယ်လို့ဝန်ကြီးကဆိုပါတယ်။ချင်းပြည်နယ်ထန်တလန်မြို့ခွာဖိုကျေးရွာကိုစစ်ကောင်စီတပ်များကလေရင်ဖြင့်မတ်လ30ရက်နေ့ကပုံကျဲတက်ခတ်ခဲ့ရာအရသား10ဦးသေဆုံးခဲ့ပြီးဧပြီလတွင်ဒဏ်ရာရသူများထက်ကတဦးထပ်မံသေဆုံးခဲ့ပါတယ်ခင်ဗျာ။စာနာရိတ်ခါဖူလုံရင်းနဲ့စီးပွားရေးအရခန္ဓာရည်ရှိစေရန်လွမြောက်နေမည်များပဏိပခဖြစ်ပွားမှုနဲ့လူကိရနေရများမှာ MSME လုပ်ငန်းများလိုအပ်တယ်လို့ပြည်ထောင်စုဝန်ကြီးဒေါက်ခင်မမမျိုးပြောကြားဆိုတဲ့သတင်းကိုတင်ပြသွားပါမယ်။ကြားကာလအတွင်း MSME စီးပွားရေးလုပ်ငန်းများ၏မှတ်ပုံတင်ခြင်းဆိုင်ရာစီကံချက်များနဲ့ပတ်သက်၍မိတ်ဆက်အသိပေးခြင်းအခမ်းအနားမှာပြည်ထောင်စုဝန်ကြီးဒေါက်ခင်မမမျိုးကအခုလိုပြောကြားခဲ့ပါတယ်။ပြည်သူလူထုအခြေပြုသည့် MSME စီးပွားရေးလုပ်ငန်းများအားပေးဆောင်ရွက်တဲ့ကြောင်းယခုတော်လှန်ရေးကာလတွင် MSME လုပ်ငန်းများတည်တာလင်စီးပွားရေးအရာခန္ဓာရည်ရှိစေရေးအားအကောင့်ထယ်ဖို့ဆောင်ကျဉ်ပေးနိုင်ပြီဖြစ်ကြောင်းစစ်ပေးဆောင်ဒေသများနှင့်တော်လှန်ရေးအင်အားစုများအတွက်ရေရှည်တိုက်ပွဲကိုဆင်နွှဲနိုင်ရေးအတွက်စားနပ်ရိတ်ခါဖူလုံရင်းနှင့်ဝင်ငွေတိုးပွားရရှိရေးတို့အတွက်လည်း MSME လုပ်ငန်းများကိုလိုအပ်ကြောင်းယခုကဲ့သို့စစ်မှတ်ဖြစ်ပွားရာကာလတွင်လည်းပြည်သူလူထု၏စားနပ်ရိတ်ခါဖူလုံရင်းနှင့်စီးပွားရေးအရာခန္ဓာရည်ရှိစေရန်လွမြောက်နေမည်များပဏိပခဖြစ်ပွားမှုနှင့်လူကင်းရာနေရာများ၌လည်း MSME လုပ်ငန်းများလိုအပ်ကြောင်းဆိုပါれခင်ဗျာဆက်လက်၍ MSME Development Center မှညွှန်ကြားရေးမှူးနှင့်တကွတာဝန်ရှိသူများမှလည်းစင်တာ၏ဖွဲ့စည်းပုံလုပ်ငန်းတာဝန်များဆောင်ရွက်ချက်များမှတ်ပုံတင်ခြင်းဆိုင်ရာလှုပ်ထုံးလုပ်နည်းအကြောင်းအရာများနှင့်မှတ်ပုံတင်ဆောင်ရွက်ခြင်းနည်းလမ်းများကိုတက်ရောက်တာသူများအားရှင်းလင်းတင်ပြခဲ့ပါရခင်ဗျာဆက်လက်ပြီးမြန်မာစစ်တပ်မှအပြစ်မဲ့ပြည်သူများပေါ်ရက်ဆက်ကြမ်းကြုတ်မှုများအားပြည်လုံးလျက်ရှိပြီးအများဆုံးခံစားနေရသူများထက်တွင်တက်ကြီးရွယ်အိုများပါဝင်နေကြောင်းကုလသမဂ္ဂမှ
တန်အမတ်ကြီးဦးကျော်မိုးထွန်းပြောကြားဆိုတဲ့သတင်းကိုတင်ပြသွားပါမယ်။ April 3ရက် Open Ended Working Group on Aging 73ချိန်မြောက်အစည်းအဝေးအထွေထွေဆွေးနွေးမှုအစီအစဉ်တွင်ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်အမတ်ကြီးဦးကျော်မိုးထွန်းကတက်ကြီးရွယ်ဦးများနဲ့ပတ်သက်ပြီးအခုလိုပြောကြားခဲ့ပါတယ်။စစ်တမ2021ခုနှစ်ဖေဖော်ဝါရီလတွင်မတရားစစ်အာဏာသိမ်းပြီးနောက်ပျက်စီးဆုပ်ယုပ်သွားခဲ့ရကြောင်းအထူးသဖြင့်မြန်မာနိုင်ငံ၌စစ်တမအပြစ်မဲ့ပြည်သူများပေါ်ဆင်ခြင်မဲ့စွာလေကြောင်းမှတဆင့်ဘုံကျဲတက်ခတ်ခြင်းနှင့်လူနေအိမ်များကိုမီးရှို့ဖျက်ဆီးခြင်းကဲ့သို့သောရက်ဆက်ကြမ်းကြုတ်မှုများအားပြစ်လုလျက်ရှိပြီးရင်းကြမ်းကြုတ်သည့်လုပ်ရများတွင်အများဆုံးခံစားနေရသူများထဲတွင်တက်ကြီးရွယ်အိုများပါဝင်နေကြောင်းတက်ကြီးရွယ်အိုများစွာသည်စစ်တပ်၏လုပ်ရများကြောင့်နေရက်စွန့်ခွာနေကြရပြီးလူသားချင်းစာနာထောက်ထားမှုအကူအညီများကိုယခုပင်လိုအပ်နေကြောင်းဆိုပါသည်ဒါအပြင် UNFPA မှစုစည်းထားသည့်အချက်အလက်များအရမြန်မာနိုင်ငံရှိတက်ကြီးရွယ်အိုဥယေသည်လာမည်နှစ်ပေါင်း30တွင်သုံးဆမြင့်တက်လာမည်ဖြစ်ပြီးထပ်မံတိုးပွားလာမည်ဟုညွှန်မှန်းနိုင်ကြောင်းတက်ကြီးရွယ်အိုများအတွက်အကျိုးဖြစ်ထွန်းစေမည်လူမှုရေးဝန်ဆောင်မှုများအကာအကွယ်ပေးရန်ရန်နေရများနှင့်မူဝါဒများအပေါ်တွင်အလေးထားဆောင်ရွက်တင်ကြောင်းတန်အမတ်ကြီးကထပ်လောင်းဆိုပါသည်တဆက်ထဲမှာပဲတန်အမတ်ကြီးဦးကျော်မိုးထွန်းအားကနေဒါနိုင်ငံ Montmorency College မှနိုင်ငံရေးသိပ္ပံပါမောက္ခနှင့်ကျောင်းသားများသည်ဧပြီလ3ရက်နေ့လည်း 7:30 မိနစ်အချိန်တွင်နယူးယောက်မြို့ရှိကုလသမဂ္ဂဆိုင်ရာမြန်မာကိုယ်စားလှယ်အဖွဲ့ဝင်တို့လာရောက်တွေ့ဆုံခဲ့တယ်လို့သိရပါဗျ။နိုင်ငံရေးသိပ္ပံကျောင်းသားကျောင်းသူ26ဦးနဲ့ဆရာဆရာမ2ဦးစုစုပေါင်း29ဦးလာရောက်ခဲ့တာဖြစ်ပါတယ်။ထို့သောတွေ့ဆုံစဉ်တန်အမတ်ကြီးဦးကျော်မိုးထွန်းကမြန်မာနိုင်ငံတွင်လက်ရှိဖြစ်ပေါ်နေသောစစ်တပ်၏မတရားအာဏာသိမ်းပိုက်ရန်ကြိုးပမ်းမှုစစ်တပ်မှမြန်မာပြည်သူများပေါ်စိုးရွားစွာလူခွေရေးချိုးဖောက်နေမှုလူအစုလိုက်အပြုံလိုက်တပ်ဖြတ်နေမှုလေရင်များဖြစ်ပြည်သူများပေါ်အစဉ်ကျင်မဲ့ဘုံကျဲတက်ခတ်နေမှုပြည်သူများ၏အသက်အိုးအိမ်များအားမီးရှို့ဖျက်ဆီးနေမှုလူအများအပြားအားအိုးမဲ့အိမ်မဲ့ဖြစ်စေမှုစသည့်စစ်တပ်မှမြန်မာပြည်သူများပေါ်ကျွန်းလွန်နေမှုများကိုရှင်းလင်းပြောကြားခဲ့ပါသည်။ထို့နောက်မြန်မာနိုင်ငံပေါ်နိုင်ငံတကာ၏လူသားချင်းစာနာမှုအကူအညီလိုအပ်နေမှုစစ်တပ်အာဏာသိမ်းခြင်းအားလက်မခံမှုစစ်အာဏာရှင်စနစ်ချုပ်နှိမ်ပြီးဒီမိုကရေစီပြန်လည်ရရှိလျင် Federal Democracy နိုင်ငံထူထောင်ရေးအတွက်ပြည်သူတော်လှန်ရေးဆောင်ရွက်နေမှုတို့အပါအဝင်မြန်မာနိုင်ငံ၏လက်ရှိအခြေအနေမြန်မာပြည်သူများမျှော်မှန်းသည့်မြန်မာနိုင်ငံ၏အနာဂတ်မြန်မာအမြဲတမ်းကိုယ်စားလှယ်ဆောင်ရွက်နေမှုများနဲ့ဆက်လျင်ရှင်းလင်းပြောကြားခဲ့ပါတယ်ခင်ဗျာဆက်လက်ပြီးကလေးတက္ကသိုလ်ထဲတွင်တက်ဆွဲနေသောစစ်ကောင်စီတပ်များကိုခြုံခိုးတိုက်ခတ်၍လက်နက်များသိမ်းဆည်းရရှိဆိုတဲ့သတင်းကိုတင်ပြသွားပါမယ်ဧပြီလ၄ရက်နေ့မှာစစ်ရေးသတင်းကို CDF CDM စီရင်ကအခုလိုအသိပေးဆိုပါတယ်ကလေးမျိုးမြောက်ဖက်ပိုင်းစစ်ပိုင်းဆိုင်ရာပြင်းထန်နေခြင်းတွင်ကျွန်တော်တို့ CDF CDM CN ရဲဘော်အချို့သည်ကလေးတက္ကသိုလ်ထဲတက်ဆွဲနေသောစစ်ကောင်စီများကိုခြုံခိုးတိုက်ခတ်ခဲ့ပါတယ်လက်နက်များသိမ်းဆည်းရပါတယ်လို့ဆိုပါတယ်လက်ရှိမှာစကိုင်းတိုင်းကလေးမျိုးမြောက်ဖက်ပိုင်းတွင်စစ်ကောင်စီနှင့်ပြည်သူ့ကာကွယ်ရေးအဖွဲ့များ MASH 28မှယနေ့တိုင်တိုက်ပွဲများပြင်းထန်လျက်ရှိပါတယ်စစ်ကောင်စီဘက်မှအင်အားအလုံးရင်းနှင့်လက်နက်ကြီးလက်နက်ငယ်များအပြင် MI-35ရဟယင်များဖြစ်ပါနေညမနာတိုက်ခိုက်နေပါတယ်ခင်ဗျာဆက်လက်ပြီးရောင်နီလာယာလန်ရုပ်ရှင်ပွဲနဲ့ Food Fair Fairraiser ပွဲကို Austin Texas မှာကျင်းပရာစုစုပေါင်းရမုံငွေ American Dollar 9400ရရှိခဲ့ဆိုတဲ့သတင်းကိုတင်ပြတော့ပါမယ် April 1ရက်နေ့က Race of Hope ရောင်နီလာယာလန်ရုပ်ရှင်ပွဲနဲ့ Food Fair Fairraiser ပွဲကို Austin Texas မှာအောင်မြင်စွာကျင်းပပြုစုခဲ့တယ်လို့သိရရှိပါတယ်ရုပ်ရှင်ပြပွဲမှာစုစုပေါင်းရမုံငွေဒေါ်လာ9400ရရှိခဲ့ပြီးရောင်နီလာယာလန်ရုပ်ရှင်ပွဲဖြစ်မြောက်ရေးအတွက်အဖက်ဘက်ကကူညီကြတော့ကုပောက်ရုပ်ရှင်ကော်မတီအဖွဲ့ဝင်များရုပ်ရှင်ပြသနိုင်ရန်ရုပ်ရှင်ယုံ main sponsor အဖြစ်ထောက်ပို့ကူညီပေးပါတော့ Belton Texas နေအလူရှင်မြန်မာမိသားစုနှစ်ဆွနဲ့ Food Fair ဖြစ်မြောက်အောင်မအားလက်တဲ့ကြားကမြန်မာအစားအသောက်များကိုဖန်တီးပေးသောစပုတ်မှုများနဲ့ပွဲအတွင် volunteers များကိုကျေးဇူးအထူးတင်ရှိတယ်လို့ Austin မြန်မာ community မှအသိပေးဆိုထားပါတယ်။ဟုတ်ကဲ့ပါအခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းထောက်မင်းတီဟန်ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။